오래된 여기 길가에 오랫동안 기다린 채 이별이 내게 찾아와 잔인하게 우리 둘 사이 갈라서 소란스럽게 무너져 조각조각 강풍 바람 같은 말 함께라서 좋았던 추억도 어디에 뭐가 됐든 네 곁에 어떻게든 버텨내 우리 둘만이 아는 곳에서 오래된 여기 길가에 오랫동안 기다린 채 남겨진 미소가 꽃잎들 사이에 우린 왜 멀어져야 돼 찢어지게 아픈 심장을 쥐고 가 그때 그 길에서ဒီတချင်းလေးကတော့တေးတန်ရှင်မတ်ဝိုင်းစုခိုင်သိန်းနဲ့တေးကိုရဲလေးတို့ရဲ့လမ်းမကြီးရဲ့ဘေးဆိုတဲ့တချင်းလေးဖြစ်ပါတယ်မင်္ဂလာပါရှင်ဒီဒီဖြစ်ပါတယ်ဒီဒီကဒီလို transition cover song တွေဆိုလို့ရှိရင်ဒီတို့မူရင်း artist တွေကိုပေါ့နော်အရင်ဆုံးအသိပေးပြီးတော့ခွင့်တောင်းပြီးတော့ဆိုတယ်ပေါ့နော်မတ်ဝိုင်းစုကိုဒီက contact လုပ်တဲ့အခါမှာကျတော့ contact လုပ်ဖို့ခဲရင်းနေပေါ့နော် contact မရဘူးဖြစ်တယ်အဲ့တော့အကယ်၍ပေါ့နော်ဒီရဲ့အခုဒီcover song clip လေးကြောင်းပေါ့နော်ကေတီးဒါမှမဟုတ်တီးဆို original artist တွေနှစ်ဦးတည်းတူတာမဟုတ်လို့ရှင်နှစ်ဦးလုံးပဲဖြစ်ပေါ့နော်အဆင်မပြေတာရှိခဲ့မယ်ဆိုလို့ရှိရင်ဒီကိုအချိန်မီဆက်သွယ်ပြီးတော့ပြောလို့ရပါတယ်လို့ပြောချင်ပါတယ်။ဒီကိုယ်တိုင်ကလည်းဒီမြန်မာ local တွေကပေါ့နော်ဒီလိုတချင်းတွေကြတော့မူရင်းဒေသရှင်ကိုခွင့်တောင်းပြီးတော့ cover song ဆိုတဲ့နယ်လို့ပြောကြတာအားလုံးရဲ့ပေါ့နော်အဲ့လိုအပြောနဲ့အညီတွေလည်းလက်ခံတဲ့အတွက်ခွင့်တောင်းပြီးတော့စုပြတာများတယ်ပေါ့နော်တချင်းတော်တော်များများဒါပေမဲ့ဒီကလည်းအမှန်တကယ်ဆိုလို့ရှိရင်ဒီတိုင်းရိုးဘာမှမဟုတ်ဘူးလေနော်ဒါပေမဲ့ဒီဆက်သွယ်ရတဲ့လူတွေကကြတော့လုံးဝမြန်မာနိုင်ငံရဲ့ celebrity တွေလည်းဖြစ်တယ်ပေါ့နော်လုံးဝနာမည်ကြီးအဆိုကျော်တွေလည်းဖြစ်တယ်အဆိုကျော်တေးဥဆောင်တွေဖြစ်တယ်ပေါ့နော်အဲ့တော့ဒီက contact လုပ်ထိုင်လဲပေါ့နော်ဒီ reply ကလည်းရချင်မှရနိုင်တာဖြစ်တယ်အဲ့တော့ဒီကတော့အကုန်လုံးတော့ဒီ contact ကိုစူးစမ်းပြီးလုပ်ကြည့်ရပေါ့နော်ဒါပေမဲ့ contact မရနိုင်တဲ့အခြေအနေလေးရှိတာကြောင့်အကယ်၍အဆင်မပြေတာတစ်ခုရှိခဲ့လို့ရှိရင်ဒီကိုအချိန်မီလာပြီးဆက်သွယ်ပေးလို့ရှိရင်ဒီက original artist ရဲ့ဒီဆုံးဖြတ်ချက်ကိုပဲအမြဲတမ်း 100% လိုက်နာသွားမှာဖြစ်တယ်ပေါ့နော်အဲအကြောင်းလေးလာပြီးပြောတာပါရှင်စာသားလေးတွေကတော့အတန်တိုင်းဆုံးပေါ့နော်ထုံးစံအတိုင်းတစ်ထပ်လေးရအောင်တော့စူးစမ်းပြပြင်ထားပါတယ်ဒါပေမဲ့တချို့လုံးဝထပ်တူမကြနိုင်တဲ့စလုံးလေးတွေပေါ့နော်နည်းနည်းလေးတော့ရှိပါတယ်ဒါပေမဲ့ story တစ်ခုလုံးပြောင်းသွားတာမဟုတ်တဲ့အတွက်နားလည်ပြကြပါလို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်